ကဲအခုကကြတော့ဆိုင်ကကြတော့အသီးဆိုင်ကိုရောက်နေပါတယ်အသီးဆိုင်ရောက်နေပါတယ်ဆိုတော့ဒီမှာအသီးတွေအရန်ဆုံးလာအဲ့ဒါလည်းဘာအသီးတွေရှိလဲဆိုတော့သူကြည့်ရအောင်နော်အရန်စားခြင်းနေပြီ supply ဒါရပန်တီကောင်းလိုက်တာပန်တီမူရလိုက်တာကွဲဒါတော့ဒါလည်းပန်တီပဲအဝါလေးဟောမရတော့ဒီကနေပြန်လို့မနိုင်တော့ဒါကပန်တီအနီအနီရောင်ပန်တီအနီရောင်တောက်ဟောဘလို့ရကြိုက်လဲမသိဘူးဒါလည်းလက်ဆက်နေရောနော်ဒီကလည်းပန်တီပဲဟူးကျတူရေမူရင်းရဘလို့လောက်မလဲမပြန်ချင်တော့ဒီအသီးဆိုင်ရနေပြီတော့မိုင်းโอ้โหဒါတော့ဒါတော့ပါတီလည်းမသိဒါလည်းပန်တီပဲဒါစင်လည်းဝယ်ပလိုက်ချင်ဒါလည်းမော်တီလိုင်းမော်တီဆိုတော့အရွတ်တယ်လည်းဆက်ဆက်ပဲကောင်းလိုက်တော့မလေးမကြီးဒါတော့ဒါပါလဲမသိဒါတော့ပါလဲတော့မသိနော်မသိနော်ဒါပါလဲမသိပန်ပွိလိုမျိုးစတော်ဘယ်ရီနော်စတော်ဘယ်ရီစားမယ်ဟိုဝီအသီးတွေအများကြီးပဲပန်တီထရုပ်လို့ရမှာကောပန်တီကနှစ်ချက်တစ်ချက်ပြန်လို့ဆယ်นะจะเปลี่ยนสูตรแม่เราม้ายครับเนี่ยย้ําสิถ้าบาเนี่ยไม่ดีคล่าไล่ด่าเดี๋ยวกาแฟแป้งไม่ดีที่หาบาแล้วไม่ดีด่าละกากาแฟแป้งละละกากาแฟแป้งโรมันโรมันกาแฟดอกกาแฟดอกมาจ้ะโรมันกาแฟดอกข้ามาซาบูอันนี้ซาเหรอซ่าอ่ะแม่เนาะมันสวยจอซ่าแม่เลยไม่ซ่าพูดได้หาเลยด่าป่าอุ๊ดเลยโอ้ด่าป่าเลยเนี่ยคนเดียวเราสมมุติว่าซื้อที่เราพร้อมไม่มีอ่ะดีอ่ะบันดี้อ่ะ1 gram 2 gram ครับแม่อ่ะ gram เนาะ1 gram เนาะด่าเลยป่าตีเลยไม่ตีสตรอเบอรี่อ่ะเลยกาวไว้จ้าสตรอเบอรี่อ่ะกองไลด้าชิโตเยจีเบ้ซามะโอ้ด่าတော့ဟိုဟာလေတစ်ချက်ဒီပဲเนาะဒါထက်လာဒါဆားလို့ရတယ်ဒါဟာလားဆားလို့ရတယ်ဒါတော့ဟိုပါလဲကတုံကားထဲอ่ะလေကတုံကားထဲဒုံကူဒီဆားလို့ကောင်းမှာဆုံးကောင်းဟမ်အုံနောက်ဒီလို့ခေါ်တယ်တို့ပါပြင်းဦးနေမှာလားညာကြီးပဲဟုတ်လားဆားဘူးညာစိတ်နေလေစိတ်နေလေအဲဆားကောင်းနေအစီဆံခေါ်တာပေါ့ကွာအစီဆံအာစီချန်လည်းပါလေကျမ်းလိုက်နေညွတ်တယ်ဟုတ်ကဲ့ကောင်းတယ်ကောင်းတယ်အနောက်တော့ကောင်းတယ်အနောက်ကောင်းကောအနောက်ကျမ်းမပြိနေဘူးအများစားအညာကောင်းနေနေတော့ခေါ်တော့လေဒီကပြပြောအများကဒါပါရွက်လည်းတော့မသိဒါရွှေမယုံသီးတွေပါတယ်ပေါ့နော်ဟေးလိန်မော်သီးရရှဲကောင်းတာနော်အဲ့ဒါခရစ်ဖူသီးခရစ်ဖူခရစ်ဖူအဟိုဟိုနေတော့ပါလေအထဲမှာအနီနဲ့ရောနေဒါဟိုမှာရှိလို့လားမတူ ਈ နော်ရှားတယ်ဟုတ်ကဲ့ရန်ကုန်မရှိဘူးရန်ကုန်မရှိဘူးနင်မရှိဘူးရှားတယ်အတိဆိုင်မြင်ပြီးတော့မထွက်တယ်မထွက်ချင်းဟုတ်တယ်နော်မိုက်တယ်မိုက်တယ်ရှယ်ပဲဒီမှာညာအိတ်ချင်အဲဆောင်းနေပါဆိုရအရန်မိုက်တယ်ဒါကယူထားတဲ့ဟာလေးပါလက်ဆက်တယ်နော်လက်ဆက်တယ်အေးလို့လားမသိဘူးနော်အေးလို့လားမသိဘူးလက်ဆက်တယ်ပန်းသေးဆိုရင်လည်းဒီမှာအကောင်လုံးစမ်းစားကြည့်ပန်းသေးလားအကောင်လုံးစမ်းစားကြည့်မယ်ပေါ့နော်ဒါမိတယ်နော်အတီးအခုမှစားရတာရောက်လာကြတယ်အခုမှအတီးဆိုင်တွေ့တယ်ကွယ်ပန်တီးအပင်တွေ့မလားဆိုပြီးတော့ပန်တီးပင်လည်းမတွေ့နေဒါဆိုဘယ်လောက်ကြာလဲဒါစားလို့ရစားချစ်လို့ရလားမရဘူးလေစားချင်နေပြီကြည့်ကောင်အကက်ကြည့်ကွယ်စီပေါ်မှန်ကြတဲ့စမ်းစားပါကားရယ်နော်ဒီလိုင်းမှာစားရရစားချင်စားပြောင်းဒီမှာစားလိုက်စားလို့ရစားလို့ရစားလို့ရမစားဘူးဟွန်း
တော့ဟာဟာစတော့ဘောကွဲကိတ်တာနော်စတော့ဘယ်ကြီးရတယ်နေတာဟင်းဘောနော်260နတ်ကျန်နဲ့90မေ3ချက်မင်းပြန်ပြလိုက်တော့မယ်နော်ပြေးစား